ျွန်တော်တို့ငပလီကမ်းညမှာဆိုတော့ဆွတ်ချော်လေးကျွန်တော်တို့တန်တက်နေကြမှာတော့ဆိုင်တွေကိုပိတ်သိမ်းခိုင်းတာပါလေပြီးတော့ကျွန်တော်တို့မုံတဲ့တွေကြီးကြက်တွေလိုက်ချင်တဲ့နေရာတွေ့ရပါလေပြီးတော့ကျွန်တော်တို့ခုလောလောဆယ်မှာတော့ဒီမှာတော့တိုင်းနေတဲ့တော်တော်ကြီးပြီးတော့လောလောဆယ်တော့ဘူးရွာနေပါလေအဲ့ဒါရင်းနှီးစက်မောင်းမှအဖြစ်သက်ခံနေပါတယ်။ဆိုတော့ဆန်တော်ဟောနေတယ်